1966နှစ်မြန်မာတက္ကသိုလ်1384ခုနှစ်ခရစ်နှစ်ဆက်ရှိရဲ့ဇေလ2020နှစ်အင်္ဂါနေ့ရန်ကုန်တိုင်းဒဂုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရှူအောင်ကျောင်းမဂုဘဒနာဓမ္မရေးသားမိမိတို့တက်ဆွမ်းတမျှလူတန်းကြီးစောကြသည်အလို့ရှင်မိသားစုပေါင်းတော်ကောင်းများကတော့ဝယ်လွန်ဤစရောက်ခဲ့သောနန္ဒခိုင်ဝင်ကျေးဇူးရှင်ဖခင်ကြီးဥပရှင်အားအထူးရည်စူး၍ကျေးဇူးရှင်ဖခင်ကြီးဥပရှင်သည်ရောက်လျာဘဝဘုံဌာနမှသာဓုအနုမောဒနာခေါ်ဆို၍လူနဲ့နှင့်သုံးတန်သောချမ်းသာတို့ကိုခံစားဆန်းစားနိုင်မှစီခြင်းအကျိုးငါရည်တန်လျက်အလုဒာဤကာမဤသောမြင့်မြင့်စုနှင့်သာသမီမြေမြေမိသားစုပေါင်းတော်ကောင်းတို့မှရွာဝင်းကျောင်းမဂုဘဒနာဓမ္မရေးသားဤတွင်မှအယုံစွန်းနေစွန်းကထိန်တိန်ငန်းအတွေ့ကြီးမှန်းလျေလူတော်ငွေတသိန်းကျက်တို့ကိုတန်းလူတန်းပူဇော်ထားကြတာဖြစ်ပါလေလူရှင်မိသားစုသည်မိမိတို့တတ်ဆွမ်းတမျှလူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနှင့်ဆက်ဆက်ပြီးတော့နမောဒနာတရားကျေးဇူးပြုပေးပါမယ်မိုးလေးမိုးနဲ့လူလေးမျိုးတရားတော်လို့မှတ်သားထားလိုက်ပါဒီတရားတော်ကိုမဟောကြမနာကြခင်လူရှင်မိသားစုတွေနဲ့အားလုံးတော့ဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားမေတ္တာပို့သတော်ဂါထာဖြင့်ဓမ္မသဘင်စတင်ပါမယ်အာယုန်တစ်ပါးစိတ်မတော်ပဲ나ယူကြည်ညိုကြရအောင်အေစီတံပတ္တိတံတုံရှံခိပ္ပမေဝသမိတ်စတုသဗ္ဗေပူရိန္ဓုသင်္ကပ္ပစံတော်ပဏ္ဏရတောယထာတုံရှံတုံမကံဝေလွန်အနိစ္စရောက်ခဲ့သောအနန္တတိုင်းဝင်ကြည်စုရှင်ဖခင်ကြီးဥပရှင်အားအထူးရည်စူး၍သူရန်ပူဇော်ကြကုန်သောအလုဒာယိကမ္မာယိတော်မြင့်မြင့်စုနှင့်သာသမီမြင့်မြင့်မိသားစုအပေါင်းဆွေတော်မျိုးတော်အပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာ나ယူကြည်ညိုနေကြကုန်သောအလုံးသောဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့ဤအစီတန်စိတ်ဖြင့်ယေစုအထုလိုအပ်သည့်သုလယရနာဖြာဖြာသည်၎င်းပဋ္ဌိတန်နှုတ်ခြင်းမပြတ်တောင်းတအပ်သည့်သုလယရနာဖြာဖြာသည်၎င်းခိဗံမီဝလင်းမြန်စောစွာသာလျင်သမိတ်စတုကောင်းစွာမသွေပြည့်ပြည့်စုံမှစေတတိသဗ္ဗေအလုံးစုံကုန်သောသင်္ကပ္ပကျန်စီမှန်သမျှတို့သည်စံတော်ပဏ္ဏရတောယထာ35ရက်တည်းတင်ထွန်းလာပြည့်ဝန်ကြီးခဲ့သောဥရင်သူကောင်းစွာမသွေပြည့်ပြည့်စုံနိုင်ကြပါစေကုန်တတိဒီနေ့အလူရှင်မိသားစုတွေနဲ့အားလုံးတော့ဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားယေရှုပြုပေးမှာမိုးလီမိုးနှင့်လူလေးမျိုးတရားတော်အတရားတယ်လေဒီတရားတော်ကိုမဟောကြမနာကြခင်အလူရှင်မိသားစုတွေနဲ့အားလုံးတော့ဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားသံဝေကလင်္ကာလေးတွေကိုတိုင်ပေးပါမယ်။နောက်ကနေလိုက်ဆိုရင်းနဲ့သံဝေကယူရအောင်။ဘယ်လိုက်ဆိုကြ။ဘယ်အသက်ဘယ်အနာဘယ်အသက်ဘယ်နာဘယ်အခါနေဘယ်အခါနေဘယ်မှာပြစ်ထားဘယ်မှာပြစ်ထားဘယ်သို့သွားဘယ်သို့သွားငါဘာမသိနိုင်ငါဘာမသိနိုင်ဘေအသက်ဘေအနာဘေအသက်ဘေအနာဘေအခာနိဘေအခာနိဘေမာပြစ်ထာဘေမာပြစ်ထာဘေသူသွာဘေသူသွာငါဘာမတိနိုင်ငါဘာမတိနိုင်အလုဒာယကအလုဒာယိကမမိသားစုတွေနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့လောကကြီးမှာမသိနိုင်တဲ့တရား၅ပါးရှိတယ်။အဲ့ဒီ၅ပါးကဘာတွေလဲလို့မေးရင်ဘယ်အသက်ဘယ်အနာဘယ်ခါနဲ့ဘယ်မှာပြစ်ထားဘယ်သို့သွား၅ပါးမသိနိုင်ဆိုသည့်အတိုင်းဘယ်အသက်အရွယ်မှာဝေလွန်အနိစ္စရောက်ကြရမယ်
အဲ့တဲ့ဘလောက်အရွယ်မှာတော့ကြင်ကွယ်လွန်နေစရောက်ကြမယ်ဆိုတာကိုတဲ့လောကလူသားတွေသိနိုင်ကြရဲ့လားသိနိုင်ပါဗျာမသိနိုင်ကြဘူးတဲ့ဒီအသက်အရွယ်မှာကွယ်လွန်နေစရောက်ကြမယ်ဆိုတာဘယ်သူမှကြိုတင်ပြီးတော့ဟောကိန်းထုတ်လို့မရနိုင်ဘူးဘယ်သူမှကြိုမပြောနိုင်ဘူးဒီအတားကြောင့်ဘယ်ချိန်မှသိမယ်ဘယ်အသက်အရွယ်မှာသိမယ်ဆိုတာဘယ်သူကမှမပြောနိုင်ဘူးအချိန်မရွေးသေးသွားနိုင်တယ်အဲ့ဒီလိုသေးသွားနိုင်သည့်အတွက်ကြောင့်ကိုတန်းနိုင်တဲ့ကုသိုလ်ကောင်းမှုတွေကိုကျူးတင်ပြီးတော့တဲ့မပြုရမှာလားပြုရမှာလားပြုရမှာပါဗျာကျူးတင်ပြီးတော့ကုသိုလ်ကောင်းမှုတွေပြုထားကြရမယ်ဒေသက်ရွယ်မှာတည်ရမယ်ဆိုတာမပြောနိုင်ဘူးတဲ့ဝေလွန်နေစာရောက်သွားမှကုသိုလ်ကောင်းမှုတွေပြုကျင်ပါတယ်ဆိုလို့ရပါမလားမရနိုင်ပါဗျာအေးကျမ်းမာရေးဆိုတာကတော့ကျမ်းမာရေးဘလောက်ကောင်းနေပြောပြောအဲမတည်သေးဘူးလို့ကိုယ့်ကိုယ်ကိုစိတ်ချယုံကြည်ထားလို့ရနိုင်ရဲ့လားရနိုင်ပါဗျာအချိန်မရွေးကွယ်လွန်နေစရောက်သွားနိုင်တယ်ဝီတော်လက်မဆန့်ခင်ဆန်းတော်လက်မကွေးခင်ဆိုသလိုအချိန်မရွေးတဲ့မတည်နိုင်ကြတာလားတည်နိုင်ကြတာတည်နိုင်ကြပါဗျာကြီးတဲ့လူတွေကအရင်သေးရမယ်ငယ်တဲ့လူတွေကနောက်သေးရမယ်ဆိုတဲ့စည်းကမ်းဤဥပဒေတွေကိုရှိရဲ့လားရှိပါဗျာမရှိဘူးလောကကြီးမှာငယ်တဲ့ပုဂ္ဂိုလ်တွေကအရင်သေးသွားတာတွေကလည်းတပုံကြီးပဲမှန်ပါဗျာအေးအဲ့တော့မိဘနဲ့သားသမီးဆိုရင်သားသမီးတွေကကွယ်လွန်နေစရောက်သွားပြီးတော့မိဘတွေကြံခဲ့တာတွေကလည်းလောကကြီးမှာတပုံကြီးပဲမှန်ပါဗျာအေးဒါကြောင့်ဘယ်သက်အရွယ်မှာမိမိတို့ကွယ်လွန်နေစရောက်ကြရမယ်ဆိုတာမသိနိုင်သည့်အတွက်ကြောင့်မိမိတို့အသက်ရှည်တော့ကျန်းမာရေးကောင်းတော့အဲ့တော့ကျမ်းမာရေးကတော့ဒီခန္ဓာကိုယ်ကြီးရှိနေရင်ကျမ်းမာရေးကောင်းတယ်လို့ပြောရင်ဒါအမှန်တိုင်းပြောတယ်လို့ပြောလို့မရဘူးဒီခန္ဓာကိုယ်ကြီးရှိနေရင်ကျမ်းမာတယ်လို့ပြောရင်အဲ့ဒါမိုင်မဲရကြတယ်နော်ခန္ဓာကိုယ်ရှိနေတဲ့ပုဂ္ဂိုလ်မှန်သမျှကျမ်းမာတယ်လို့ပြောရင်အဲ့ဒါမိုင်မဲတဲ့စကားပဲတကယ်ကတော့မကျမ်းမာပါဘူးတဲ့အနည်းနဲ့အများတော့ယောဂဝေဒနာတွေမရှိကြတာလားရှိကြတာလားဟုတ်ပါတယ်ခင်ဗျာ။အေးခန္ဓာရှိရင်ယောဂရှိတာပဲ။ဒါကြောင့်ယောဂဝေဒနာတွေကတော့တစ်မျိုးမဟုတ်တစ်မျိုးရှိနေတာ၊နည်းနည်းရှိတာနဲ့များများရှိတာပဲကွာမှာအားလုံးကတော့ယောဂဝေဒနာတွေရှိနေကြတာကြီးပဲတဲ့။ဒါကြောင့်အချိန်မရွေးမတည်နိုင်တာလားတည်နိုင်တာလား။တည်နိုင်ပါတယ်ခင်ဗျာ။အဲဒီလိုဝေလွန်နေစာရောက်သွားမှကုသိုလ်ပြုခြင်းမာတယ်ဆိုလို့ရမလား။ဒီကွယ်လွန်နေစာရောက်တော်မှာတရားနာကျင်တယ်ဆိုလို့မရတော့ဘူးတရားမှတ်ကျင်တယ်ဆိုလို့မရတော့ဘူးမေတ္တာပို့ကျင်တယ်ဆိုလို့မရတော့ဘူးဒါကြောင့်ねတရားနာနိုင်တဲ့အချိန်မှာတရားလေးနာထားကြရမယ်မှန်ပါဗျာဒီအဲ့တော့တရားနာတယ်ဆိုတဲ့နေရာမှာထိုင်ပြီးတော့မနာရင်မနာနိုင်ရင်တောင်မှနောက်ဆုံးအိယာတွေကနာနိုင်ရင်လည်းပဲအိယာတွေကနာပြီးရင်နာရမှာပဲเนาะအဲ့တော့တရားအထုံနိုင်တဲ့အချိန်မှာတရားအထုံနိုင်အောင်အခုကတည်းကကြိုးစားကြရမယ်ဘယ်အသက်အရွယ်မှာကွယ်လွန်မယ်ဆိုတာဘယ်သူမှပြောလို့မရဘူးဒီဒါကြောင့်ကိုယ်စွမ်းနိုင်တဲ့ကုသိုလ်ကောင်းမှုတွေကိုအခုကတည်းကကြိုးစားပြီးတော့ပြုထားရမယ်ဒါနတတ်နိုင်ရင်ဒါနသီလတတ်နိုင်ရင်သီလဘာဝနာတတ်နိုင်ရင်ဘာဝနာတဲ့ဘယ်သူမှပြောမနေနဲ့ဘာမှတွေးမနေနဲ့ကိုယ်တတ်နိုင်တဲ့ကုသိုလ်ကတော့များများသာစုထားပြီးတော့ကိုယ်တန်းနိုင်တဲ့ကုသိုလ်ကောင်းမှုတွေကိုစုထားမှသာလျှင်ကောင်းကျိုးချမ်းသာမင်္ဂလာတွေနဲ့ပြည့်စုံမှာအဲဒီလိုမှကုသိုလ်တွေများများစုမထားရင်နဲ့အကုသိုလ်တွေကနေပြီးတော့ဝင်ရောက်အကျိုးပေးရင်ဒုက္ခတွေများတတ်တယ်ဒါကြောင့်ကိုတန်းနိုင်တဲ့ကုသိုလ်ကတော့ဘယ်သူမှငဲ့မနေနဲ့ဘယ်သူမှအဲတွဲမနေနဲ့အလုံးကိုတန်းနိုင်တဲ့ကုသိုလ်တွေကိုအိမ်မှာနေရင်းနဲ့ယူယူဆဆမပြုတ်ကြရမှာလားပြုတ်ကြရမှာလားအေးပြုကြရမှာဘယ်အသက်အရွယ်မှာကွယ်လွန်နေစရောက်မယ်ဆိုတာဘယ်သူမှမပြောနိုင်ဘူးဘယ်အနာယောဂာနဲ့ဒုတိယဘယ်အနာယောဂာနဲ့ကွယ်လွန်နေစရောက်မယ်ဆိုတာကတော့လောကလူသားတွေပြောနိုင်ကြရဲ့လားမပြောနိုင်ဘူးတဲ့ကိုကယောဂာဖြစ်တာကတခြားကွယ်လွန်နေစရောက်သွားရင်တခြားယောဂာနဲ့ကွယ်လွန်ရင်ကွယ်လွန်သွားတာအေးဒါကြောင့်ဘေနာယောဂာနဲ့ကွယ်လွန်နေစာရောက်မယ်ဆိုတာလည်းဘယ်သူမှမပြောနိုင်ဘူးဘယ်သူမှမသိနိုင်ဘူးဘေအသက်ဘေအနာဘေအခါဘေချိန်ဘေခါကာလမှာကွယ်လွန်နေစာရောက်နိုင်မယ်ကွယ်လွန်နေစာရောက်မယ်ဆိုတာကိုသိနိုင်ကြရဲ့လားသိနိုင်ပါဘူးမသိနိုင်ကြဘူးတဲ့
ဘေအသက်ဘေအနာဘေအခါနဲ့ဘေမာပြစ်ထားဩအဲ့တော့ဂွေလွန်နိစာရောက်သွားပြီဆိုလို့ရှိရင်ဘေသင်းညိုင်းမှာမြုပ်နှံရမယ်ဆိုတာကိုကြူပြီးတော့သိနိုင်ကြရဲ့လားမသိနိုင်ဘူးဘယ်နေရာမှာမိမိရဲ့အသက်နဲ့ဝိညာဉ်ကိုထားခဲ့ရမလဲမြုပ်နှံခဲ့ရမလဲဆိုတာဘယ်သူမှမပြောနိုင်ဘူးဘေအနာနဲ့ဘေမာပြစ်ထားဘေတို့သွားနောက်ဂွေလွန်နိစ္စာရောက်ကြပြီဆိုရင်လည်းပဲတဲ့ဂွေလွန်ပြီးပြီဆိုတာနဲ့လူဘုံမြန်ပြန်ရောက်မလားနတ်ပြည်မြန်ရောက်မလားဗြဟ္မာပြည်မြန်ရောက်မလားအဲ့လိုမှမဟုတ်အပေမြန်ရောက်သွားနိုင်သလားဆိုတာဘသူမှမပြောနိုင်ဘူးတဲ့အဲ့တော့ဘယ်ဘုံဘယ်ဘဝရောက်မယ်ဆိုတာလည်းပဲမသိနိုင်ကြဘူးတဲ့မသိနိုင်တဲ့နေရာပေါင်းအလုံး၅နေရာရှိတယ်ဘယ်နှနေရာလဲ၅နေရာပါနံပါတ်1ကဘေအသက်နံပါတ်2ကဘေအခါအဲဘေအနာနံပါတ်3ကဘေအခါနံပါတ်4ကဘေမာပြစ်ထားနံပါတ်5ကဘေတုသွာအလုံးဘယ်နှပါလဲနံပါတ်1ကပါတယ်လေဘေအသက်နံပါတ2ကဘေအနာနံပါတ်3ဘေအခါနံပါတ်၄ဘေမာပြစ်ထားနံပါတ်၅ဘေသို့သွား၅ပါးမသိနိုင်ဆိုသည့်အတိုင်းနဲ့အဲ့ဒီ၅ပါးဟာဘယ်သူမှမသိနိုင်တဲ့၅ပါးပဲဒါကြောင့်အဲ့ဒီလိုမသိနိုင်သည့်အတွဲကြောင့်နဲ့ဘဲတဲ့ရွယ်မှာသိရမယ်အဲ့တော့ဘဲနာယောဂာနဲ့သိရမယ်ဘဲချင်းခါဘဲကာလမှာသိရမယ်ဘဲသင်္ချိုင်းမြုပ်နှံရမယ်သိရင်ဘဲရောက်မယ်ဆိုတာမသိနိုင်တဲ့အတွေ့အကြောင်းနဲ့ကိုတတ်နိုင်တဲ့ကုသိုလ်ကောင်းမှုကလေးကိုစွမ်းနိုင်သမျှကြိုးစားပြီးတော့ပြုထားရင်တော့အဲကောင်းတဲ့နေရာကောင်းတဲ့ဘုံဘဝအဲရောက်သွားမှာပဲသိရင်လည်းကောင်းသောသိခြင်းတွေနဲ့သိရမှာပဲလို့နားလေသဘောပေါက်ပြီးတော့သိကြတဲ့ကုသိုလ်ကောင်းမှုတွေကိုကြိုးစားပြီးတော့မပြုရမှာလားပြုရမှာလားပြုရမယ်တဲ့အဲ့ဒီလိုနားလေသဘောပေါက်ပြီးတော့အခုဒကမာကြီးတော်မြင်းမြင်းစုတို့မိသားစုတွေကစွန့်ခဲဘွဲဘောစင်အတွက်ရီမန်ဆက်ကလူတိုင်းချင်းရွာဝင်းကြောင်းတိုက်ကြီးမှာကျင်းပပြုလုပ်မယ်ကထိန်အတွက်လည်းပဲရီမန်ပြီးတော့ကိုစွန့်နိုင်သမျှလူတိုင်းပူဇော်ခြင်းအစရှိတဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတာဖြစ်တယ်။အဲ့ဒီလိုကုသိုလ်ကောင်းမှုတွေကိုကြိုးစားပြီးတော့ပြုလုပ်တယ်ဆိုတာတဲ့။ညစွာဘုရားရှင်ကိုရောမြတ်ကြီးဟောကြားဆုံးမထားတဲ့မူလီမူရှိတယ်။မူလီမူရှိတယ်အဲ့ဒီမိုးလီမိုးကပါရီလေးလို့မြည်ရင်နံပါတ်1ချုံတော့ချုံနေမယွာတဲ့မိုးနံပါတ်1မိုးကချုံတော့ချုံနေမယွာတဲ့မိုးနံပါတ်2မိုးကြတော့ယွာတော့ယွာတယ်မချုံတဲ့မိုးအဲ့တော့မိုးဘယ်နှမိုးရှိပြီနှမိုးရှိပြီနံပါတ်1ကချုံတော့ချုံနေမယွာတဲ့မိုးနံပါတ်2ကယွာရောယွာရဲမချုံနဲ့ဟိုနံပါတ်3ချုံလဲမချုံယွာလဲမယွာတဲ့မိုးနံပါတ်4ကြတော့ချုံလဲချုံယွာလဲယွာတဲ့မိုးဆိုပြီးတော့မိုးဘယ်နှမျိုးလဲ4မျိုးပါဗျာ4မျိုးရှိတယ်နံပါတ်1ကချုံတော့ချုံနေမယွာတဲ့မိုးနံပါတ်2ကယွာရောယွာရဲမချုံနဲ့မိုးနံပါတ်3ချုံလဲမချုံယွာလဲမယွာရဲမိုးနံပါတ်4ချုံလဲချုံယွာလဲယွာရဲမိုးဆိုပြီးတော့တဲ့မိုးလေးမျိုးရှိတယ်အဲ့ဒီမိုးလေးမျိုးရှိတဲ့အထက်မှာမြတ်စွာဘုရားရှင်ကိုရမြတ်ကြီးကဒီမိုးလေးမျိုးဆိုတာဥပမာပေးတာတဲ့အဲ့ဒီလိုမိုးလေးမျိုးရှိတယ်လို့လောကကြီးမှာလည်းပဲလူလေးမျိုးရှိတယ်လူလေးမျိုးရှိတယ်ဆိုတာဘယ်လိုလူတွေလဲလို့မေးရင်နံပါတ်1ချုံတော့ချုံတယ်မယွာတဲ့မိုးချုံတော့ချုံတယ်မယွာတဲ့မိုးနဲ့တူတဲ့ပုဂ္ဂိုလ်ကအရှင်ဘုရားတပည့်တော်ကဒါနတွေကိုဘယ်လိုပြုမှာဖေရသီလတွေကိုဘယ်လိုစောင့်ထိန်မှာဖေရဘာဝနာတရားအလုပ်တွေကိုဘလောက်ကြည့်အောင်ကြိုးစားမှာဖေရသာသနာပြုကုသိုလ်တွေဘလောက်လုပ်မှာဖေရဆိုပြီးတော့တဲ့ပြောကြတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါတယ်ဘာလုပ်နေတာလဲမေးရင်မိုးချုံနေတာပေါ့နော်မ
ေဒါနာတွေပြုမယ်သီလတွေစောင့်ထိုင်းမယ်ဘာဝနာတွေပွားမယ်တရားစခန်းတွေဝင်ပြစ်မယ်သာသနာပြုပြစ်မယ်ဆိုတာဘာလုပ်နေတာလဲမိုးချုံနေတာဒါပဲမယ်လို့တဲ့ဒါနာလည်းကောင်းကောင်းမပြုပြစ်ပါဘူးသီလတွေလည်းပဲကောင်းကောင်းမစောင့်ထိုင်းနိုင်ပါဘူးဘာဝနာတရားလုပ်တယ်လည်းပဲဘာမှထိထိရောက်ရောက်မလုပ်နိုင်ပါဘူးတဲ့ဟုတ်ရွတ်တာဖတ်တာတောင်မှမလုပ်နိုင်ဘူးဆိုရင်တော့အဲ့ဒါမယွာတဲ့မိုးနဲ့တူသွားပြီအေးဒါကြောင့်နံပါတ်၁ပုဂ္ဂိုလ်ဟာအဲ့တော့ပြောတော့ပြောပြီးတော့တဲ့လက်တွေ့မိမိတို့အဲမကျင့်သုံးနိုင်ဘူးဆိုရင်ချုံတော့ချုံနေမယွာတဲ့မိုးနဲ့တူတယ်အေးဒါနာတွေပြုမယ်သီလတွေစောင့်ထိုင်မယ်ဘာဝနာတွေပွားမယ်စသည်ဖြင့်ကိုကခဏခဏတပွားပွားပြောပင်ပြောညာတော့လေဒါနာလည်းမပြုနိုင်သီလလည်းမစောင့်ထိုင်နိုင်အဲဘာဝနာလည်းမပွားနိုင်အဲ့တော့သမထဘာဝနာဝိပဿနာဘာဝနာဘယ်ဘာဝနာမှတောင်မှကိုကမပွားနိုင်ဘူးဆိုရင်တဲ့ဒါအဲ့ဒီပုဂ္ဂိုလ်အဲ့ဆိုဘုရားရှင်ကိုရောမြတ်ကြီးကဘယ်မိုးနဲ့တူတဲ့ပုံကိုလဲမေးရင်ချုံတော့ချုံနေမယွာတဲ့မိုးနဲ့တူတဲ့ပုံကိုလို့မှတ်ရမယ်အဲ့တော့ပထမဦးဆုံးပုံကိုတဲ့နောက်ဒုတိယပုံကိုအဲဒီမိုက်တော့မြင်းမြင်းစုကြားရလားကြားပါတယ်နော်အေးဟုတ်ပြီဟုတ်ပြီအေးအစင်မပြင်းဒီမိုက်လမ်းပြောလိုက်နော်ဒါဆိုရင်ဒုတိယလူကဒုတိယလူဆိုတာကဘယ်လိုပုံကိုလဲလို့မေးရင်ဒုတိယမိုးကိုပြန်ကြည့်လိုက်တော့ဒုတိယမိုးကယွာတော့ယွာတယ်မချုံတဲ့မိုးဒုတိယမိုးကဘယ်လိုလဲလဲယွာတော့ယွာတယ်မချုံတဲ့မိုးအေးအဲ့ဒီတော့ယွာတော့ယွာတယ်မချုံတဲ့မိုးနဲ့တူတဲ့ပုံကိုဆိုတာဘယ်လိုပုံကိုလဲလို့မေးရင်ပရိယတ္တိအလုတ်ပဲဖြစ်စီပရိယတ္တိပတ္တိအလုတ်ပဲဖြစ်စီကိုစွမ်းနိုင်တဲ့မြအဲဒါနကိုလည်းပဲကိုယ်စွမ်းနိုင်နေမြပြုလုပ်တယ်ပြောမနေပါဘူးကိုအိမ်မနေရင်လည်းဖရာစွန်တော်ကြီးပုံမှန်ကတ်တယ်ပန်းတော်ကြီးကတ်တယ်ရီတော်ကြီးကတ်တယ်အိမ်မနေရင်လည်းဒါနကုသိုလ်တွေလည်းမပြုဘူးလားဟုတ်ပါဘူးဗျာဩကိုအိမ်မရှိနေတဲ့ဖရာရှိမှသီလတွေကိုလည်းပဲတဲ့အမျက်မပြတ်ကိုတတ်နိုင်တဲ့လောက်တော့ခံယူခြင်းသုံးဆောက်တည်နေတော့သီလကုသိုလ်တွေလည်းပဲမရဘူးလားရပါတယ်ဗျာဩယူလိုက်ဖလိုက်ပွားများလိုက်နေတဲ့ဘာဝနာကုသိုလ်တွေလည်းမရဘူးလားအဲ့ဒီလိုဒါနတွေပြုသီလတွေစောင့်ထိုင်းဘာဝနာတွေပွားတယ်ဒီလိုကုသိုလ်တွေလုပ်နေတယ်ဆိုတာသူများတွေကိုကြတော့တဲ့ချက်ပြောနေတာမျိုးတွေလုပ်ရလားမလုပ်ဘူးတဲ့အဲသူကုသိုလ်ပြုနေတာကိုဘယ်သူမှပြောမနေဘူးတဲ့လုံးစရာရှိတဲ့ကုသိုလ်ကိုအဲ့တော့ဖျားသွားနိုင်ရင်သွားတယ်ကြောင်းတက်နိုင်ရင်တက်တယ်ရိတ်သာသွားနိုင်ရင်သွားတယ်ဘယ်မှမသွားနိုင်ရင်အိမ်ထဲကနေပြီးတော့လုပ်နေတာတဲ့သူလုပ်ရမယ့်ကုသိုလ်ကိုအတတ်နိုင်ဆုံးအဲသူစွမ်းနိုင်တဲ့လောက်ကိုစိတ်အားထက်ထက်တန်တန်နဲ့ကုသိုလ်ကောင်းမှုကိုပဲကြိုးစားပြီးတော့ပြုနေတာတဲ့သူပြုတဲ့အကြောင်းကိုဘယ်သူမှပြောနေတာမဟုတ်ဘူးတဲ့လက်တွေ့တော့ကျင့်သုံးနေဒါပေမဲ့လို့အဲ့ဒီအကြောင်းတွေကိုဘယ်သူမှမပြောဘူးတဲ့ဘယ်သူမှမပြောဘဲနဲ့ကိုယ့်ဟာနဲ့ကိုယ်ပဲကြိုးစားပြီးတော့ကျင့်နေတဲ့ပုဂ္ဂိုလ်ဟာယွာတော့ယွာတယ်မချုံနဲ့မိုးနဲ့တူတယ်ဘယ်မိုးနဲ့တူတာလဲပါရမီအေးအဲ့တော့လက်တွေ့ကျင့်သုံးသင်ကျင့်သုံးထိုက်တာတွေကိုတော့ဖြင်းနေမကျင့်တာလားကျင့်တာလားကျင့်ပါတယ်ခင်ဗျာဒါပေမဲ့လို့သူကျင့်ထားတာတွေကိုသူများတွေကိုလျှောက်ပြောရဲ့လားမပြောပါဘူးမပြောဘူးတဲ့ပြောစရာလည်းမလိုဘူးကိုယ့်အနေကိုကိုကျင့်ရင်ကိုအီးချမ်းမှာပဲကိုကျင့်နိုင်တော့ကိုငြိမ်းချမ်းမှာပဲဆိုပြီးတော့ကိုယ့်အနေကိုပဲကျင့်နေတာဘာလို့မှပြောနေတာမဟုတ်ဘူးတဲ့အဲ့တော့မပြောဘဲနဲ့ကျင့်တဲ့ပုံကိုယ်တွေဟာသာယွာတော့ယွာတယ်မချုံနဲ့မိုးနဲ့တူတယ်တချို့ကြတော့ပြောတော့ပြောတယ်မကျင့်တဲ့ပုံကိုယ်တွေလည်းမရှိဘူးလားပြောပါဗျာအဲပြောတော့ပြောတယ်မကျင့်တဲ့ပုံကိုယ်တွေကြတော့ချုံတော့ချုံတယ်မယွာတဲ့မိုးနဲ့တူတာအေးအဲ့ဒီလိုပုံကိုယ်တွေလည်းလောကကြီးမှာရှိတယ်လို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောကြားဆုံးမတော်မူခဲ့တာဖြစ်တယ်တတ္တယမိုးကိုပြန်ကြည့်လိုက်တော့တတ္တယမိုးကတော့ချုံလေချုံရဲ့လားမချုံဘူးယွာလေယွာရဲ့လားမယွာဘူးတဲ့ချုံလေမချုံယွာလေမယွာတဲ့မိုးတဲ့အဲ့ဒီမိုးနဲ့တူတဲ့ပုဂ္ဂိုလ်ကစောစောကဒါနသီလဘာဝနာစတဲ့ကုသိုလ်တွေပြုမယ်လေမပြောဘူးတကယ်လေမပြုဘူးဘာကုသိုလ်မှမပြုဘူးတဲ့နော်အဲသူများတွေလိုကုသိုလ်ကောင်းမှုပြုရမယ်လို့လည်းပဲပြောနေတာမျိုးတွေမဟုတ်ဘူးဒ
ဒါနပြုမယ်ဟိတ်သီလဆောင်ထိမယ်ဟိတ်လည်းမပြောဘူးဘာဝနာပွားမယ်လည်းမပြောဘူးကုသိုလ်ပြုရမယ်လို့လည်းမပြောဘူးတကယ်လည်းမပြုဘူးတဲ့ကုသိုလ်ကောင်းမှုပြုလည်းမပြုဘူးသိအောင်လည်းမလုပ်ဘူးကျင့်လည်းမကျင့်ဘူးတဲ့အဲ့ဒီလိုပုံကိုယ်ဒီလည်းပဲလောကကြီးမှာမရှိနိုင်ဘူးလားရှိနိုင်ပါတယ်ဗျာအင်းပြောလည်းမပြောဘူးပြောတဲ့အတိုင်းလည်းကျင့်စရာမရှိဘူးပေါ့ကျင့်လည်းမကျင့်ဘူးဆိုတော့အဲ့ဒါချုံလည်းမချုံယွာလည်းမယွာတဲ့မိုးနဲ့တူတဲ့ပုံကိုယ်ဒီလိုမှတ်ရမယ်။ဟုတ်ပါဗျာ။နောက်နံပါတ်4မူကတော့ခြုံလဲခြုံနေယွာလဲယွာတယ်တဲ့။ခြုံလဲခြုံယွာလဲယွာတဲ့မိုးနဲ့။ခြုံလဲခြုံယွာလဲယွာတဲ့မိုး။အဲ့ဒီမိုးနဲ့တူတဲ့ပုဂ္ဂိုလ်ကြတော့လောကကြီးမှာဒါနသီလဘာဝနာစရှိတဲ့ကုသိုလ်ကောင်းမှုတွေကိုပြုရမယ်။ပြုဖို့ပြုတဲ့နဲ့ပြုဖို့ပြုထိုက်တဲ့ပြုကိုပြုရမယ်လို့ဒီလိုလေးပဲပါဇက်ကတပွားပွားပြောတယ်တကယ်လေးပဲကျူးစမ်းပြီးတော့အထုတ်တယ်ကိုတတ်နိုင်တော့အရာတော်နိုင်သည်ဖြစ်စေမတော်နိုင်သည်ဖြစ်စေရိတ်တာတော်နိုင်သည်ဖြစ်စေမတော်နိုင်သည်ဖြစ်စေပြောလေပြောတယ်တကယ်လေးပြောတဲ့အတိုင်းလဲကျင့်တယ်အဲ့ဒီလိုပုံကိုမျိုးကြတော့ခြုံလေခြုံနေယွာလေယွာတဲ့ဘိုးနဲ့တူတဲ့ပုံကိုလို့ဒီလိုမှတ်ရမယ်ပါဗျာအေးအဲ့တော့လောကကြီးမှာမိုးကဘယ်နှမိုးရှိတယ်အေးမိုးပါဗျာနံပါတ်1မိုးကခြုံတော်ခြုံနေမယွာတဲ့မိုးနံပါတ်2ကယွာတော်ယွာရဲမခြုံနေမိုးနံပါတ်3ခြုံလည်းမခြုံယွာလည်းမယွာတဲ့မိုးနံပါတ်4ခြုံလည်းခြုံယွာလည်းယွာတဲ့မိုးအေးဒီကနေ့အလူရှင်အလူမမိသားစုတွေနဲ့အားလုံးတော့ဓမ္မမိတ်ဆွေတရားနာပရိသတ်တွေကြတော့မိုးလေးမျိုးထဲမှာဘယ်မိုးနဲ့တူသွားပြီနံပါတ်4နဲ့တူသွားပြီနော်နံပါတ်4နဲ့တူသွားပြီခြုံနေခြုံနေယွာလေယွာတယ်အဲ့တော့အဲစွမ်းနိုင်သမျှဒါကိုဗစ်ကာလတခြားလုံးတရားနာကြတရားကြီးအားထုတ်ကြကိုစွမ်းနိုင်တဲ့ကုသိုလ်တွေပြုကြဆိုတော့ခြုံနေခြုံနေယွာလေယွာတဲ့အဲ့ဒီလိုခြုံလေခြုံယွာလေယွာတဲ့ပုံကူမျိုးဖြစ်အောင်အားလုံးမကျူးစားရလားကျူးစားမှာလားကျူးစားရပါမယ်။အဲခြုံလေခြုံယွာလေယွာတဲ့ပုံကူဖြစ်နေတယ်ဆိုရင်ကိုကိုကိုဝမ်းမသာရမှာလားဝမ်းသာရမှာလားဝမ်းသာရပါမယ်။အဲအဲ့တော့ပြောတဲ့အတိုင်းလုပ်တယ်သိတဲ့အတိုင်းကျင့်တယ်လို့ဒါပြောလို့ရတာပေါ့နော်အေးသိတဲ့အတိုင်းကျင့်တယ်အခုဒကမာကြီးတော်မြင့်မြင့်စုလို့မိသားစုတွေဆိုလို့ရှိရင်ဝေလွန်နိစရောက်သွားတဲ့ယေရှုရှင်ဖခင်ကြီးဥပရှင်အားအထူးယေရှုပြီးတော့မိမိတို့တူတန်းနေဆိုတော့ဒကာကြီးဥပရှင်ဝေလွန်သွားတာဒကမာကြီးဘယ်နှစ်နှစ်ရှိသွားပြီတတိယအောင်မှတ်နေလို့ရှိတယ်ဆရာတတိယကောင်းနေလောက်မရှိခင်နေရငယ်ငယ်လေးရဩငယ်ငယ်လေးတွေငယ်ငယ်လေးတွေ3နှစ်လောက်3နှစ်မရှိခင်နေဆုံးသွားတာဆိုတော့အေးအဲ့တော့ငငယ်ရွယ်ရဲကသုံးတော်လဲပဲ။ဩမိဘယေရှုရှိတယ်လို့နားလေသဘောပေါက်ပြီးတော့အခုနှစ်ပေါင်းညောင်များစွာ10နဲ့ချီပြီးတော့နှစ်ပေါင်းအဲနှစ်ပေါင်း90ကျော်ပေါ့နော်။နှစ်ပေါင်း90ကျော်ရှိသွားတာတောင်မှမိဘရဲ့ယေရှုကိုပြန်ဆက်တဲ့အနေအချင်းမိဘယေရှုဆက်ရမယ်လို့လည်းပဲသိတယ်။နားလေတယ်။အဲ့ဒီလိုနားလေတဲ့အတိုင်းနဲ့အခုတကယ်ဆက်နေတယ်ဆိုတော့ဒါခြုံလေခြုံနေယွာလေယွာတဲ့မိုးနဲ့တူတဲ့ပုံကိုဆိုတော့မိမိတို့ကိုမိမိတို့ဒါဝမ်းမသာရမှာလားဝမ်းသာရမှာလားဝမ်းသာကြရမယ်တဲ့အဲ့တော့အဲတီလဲတီးတယ်တီးတဲ့အတိုင်းလည်းပဲကျင့်နိုင်တယ်ဆိုတော့လောကကြီးမှာအဲ့တော့မိုးလေးမျိုးရှိတဲ့အထဲမှာနောက်ဆုံးနံပါတ်4မိုးနဲ့တူတဲ့ပုံကိုဖြစ်ရင်လောကကြီးမှာဂုဏ်ယူစရာကောင်းတယ်ဝမ်းသာစရာကောင်းတယ်ဒါကြောင့်ဒီကနေ့လူရှင်မိသားစုတွေနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေဟာမိမိတို့တက်ဆွမ်းသမျှဒါနသီလဘာဝနာအစရှိတဲ့ကုသိုလ်ကောင်းမှုတွေကိုကြိုးစားအားထုတ်ခွင့်ရနေတယ်။ဒါနတွေလည်းပြုခွင့်ရ၊သီလတွေလည်းစောင့်ထိန်ခွင့်ရ၊ဘာဝနာတွေလည်းပွားများခွင့်ရတယ်ဆိုတော့ဒါမိမိတို့ဘဝအတွက်လူချီရာကျိုးနဲ့တယ်လို့ဝမ်းမသာရမှာလားဝမ်းသာရမှာလား။ဝမ်းသာရပါမယ်ခင်ဗျာ။အဲစောစောကသောတာပန်ကြီးတွေ၊သကရာဂံ၊အနာဂံ၊ယဟန္တာကြီးတွေအဲဖြစ်တာမဖြစ်တာအာသာနိဗ္ဗာန်ရောက်တာမရောက်တာအာသာလူဘဝရတဲ့အခိုက်အမြင့်ဆုံးအမျက်ဆုံးဖြစ်တဲ့လူဘဝရတဲ့အခိုက်အမြင့်ဆုံးအမျက်ဆုံးဖြစ်တဲ့ဒါနသီလဘာဝနာကုသိုလ်တွေကိုပြုခွင့်ရရင်ဒါမိမိဘဝလူဖြစ်ရကျွတ်တယ်လို့နားလေသဘောပေါက်ပြီးတော့
မိမိတို့တတ်ဆွမ်းသမျှဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတို့ကိုကျင့်ကြံကြိုးကိုပွားများအားထုတ်ကြ၍ဒုက္ခခံသိမြင်မြင်ငြိမ်းနိုင်ကြသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒီနမမိမလျောမဘောမတန်ထက်တန်သောအပမရတတိတရားဖြင့်တံပါတိထကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်း